ဆီလို့ grammar မှာ၃မျိုးရှိတယ်ပထမမျိုးစတော့ collect ဖြည့်ဒုတိယမျိုးစတော့စစေတို့ဒီဒုတိယမျိုးစတော့ဒီကျဲမေကွန်း၃ခုမြောက်ကတော့စာပိုက်ပါနော်အဲ့တော့စစေတို့ grammar မှာနောက်ဆုံးပိတ်မျိုးစာစာပိုက်ပါနော်အဲ့ဒီစာပိုက်လေးတစ်ပုဒ်ဖြည့်မယ်ပြီးရင် reading မှာ၃မျိုးရှိပါမယ် reading မှာဘယ်နှမျိုးရှိလဲ၃မျိုးရှိပါမယ်မျိုးရှိမှာမယ်၃မျိုးရှိပါမယ်အဲ့တော့ပထမတစ်မျိုးကတော့အပုတ်တူဒုတိယအမျိုးအစားအပုတ်ရှိသုံးခုမြောက်အမျိုးအစားဇရားခွက်ရှိပါမယ်နော်အားစီကြောင့်ဒါလေး reading နဲ့ grammar လေးကိုဆက်လက်ပြီးတော့ဒီနေ့သွားလိုက်ကြပါမယ်နော်ဒါ grammar စာပိုက်ပါအဲ့တော့ grammar စာပိုက်မှာ collect ဘယ်နှခုရှိလဲဆိုတော့1 2 3 4 5 collect 5နေရာရှိပါတယ်အဲ့ဒီ collect ကိုဗာလဲဆိုတော့1 2 3 4 5အဲ့ဒီ collect 5နေရာမှာပေါ့နော်တပုတ်ကိုမှန်အောင်ဖြည့်နိုင်ရင်တက်မှတ်ရပါမယ် collect ကဆက်မှတ်ကြောင်းသားဒီ5ခုပါတာဖြစ်တဲ့အတွက်ကြောင့်စစ်စစ်တို့5ခုပေါ့နော်မှန်အောင်ဖြည့်နိုင်ရင်5မှတ်ရပါမယ်အဲ့တော့ collect တပုတ်ကိုတက်မှတ်ထည့်ပေးတာပေါ့နော်အစီကြောင်းသားဒီစလိုက်ကြရအောင်ဒါတော့ဖတ်ရင်းနဲ့ဖြည့်ရမှာပေါ့နော်ဒါစာပိုက်လေးပေါ့နော်ပုတ်ချီလို့တော့ရေးထားပါတယ်နော်ဘာအကြောင်းလေးလဲပေါ့နော်ခါစိုးခုနော်မိသားစုနဲ့ပတ်သက်တယ်တဲ့နော်စခုပုံစာစီစာကုန်းလေးဆက်စီလို့ဖတ်ရမှာပေါ့နော်အောက်ဆက်စီလို့ဖတ်ကြည့်ရအောင်ဝါတာရှင်တို့ပေါ့နော်ဝါတာရှင်တို့ဥချီနေပါတယ်ပုတ်ချီတို့ယူနာမရင်တို့အင်းနုကအိမတ်အဓိပ္ပာယ်လေးရကျွန်တော်ရဲ့အိမ်မှာပုတ်ချီလို့ခေါ်နာမည်ခွေးကရှိရဲ့နော်အဲ့ပုတ်ချီဆိုတာခွေးကလေးရဲ့နာမည်ပေါ့နော်အဲ့တော့ဒါလေးရေးထားရဲ့အဲ့တော့စစ်စစ်ကြောင်းတာလေဒီခန်းကြီးလေးကိုဖတ်တက်လားဘာအဓိပ္ပာယ်လဲဖတ်တိုင်းတော့မအဓိပ္ပာယ်ပေါ့ဒီရဲ့တလာမတိုင်ဘူးတလာမတိုင်ဘူးဟုတ်တယ်တလာမတိုင်ဘူးအဲ့တော့တိရဲ့လာရဲ့ဆိုတာဒီဣကခေစတလာမအိမ်မိရဲ့အဓိပ္ပာယ်ကတော့မတိုင်ခင်မတိုင်ဘူးမတိုင်ဘူးနော်အဲ့တော့တလမတိုင်ခင်မှာတဲ့နော်ချစ်ချီကအဖေကတဲ့နော်မိုရတေခီမာရှတာမိုရာအီမတ်ကတခရရှိခိုင်းစားတော့အဖေကယူလာတဲ့ခွေးကလေးပေါ့နော်အဲ့ခွေးကလေးရတဲ့ဝါတာရှိတာချီဝတို့တို့တွေရတဲ့ပုချီဝတဲ့ဥချီနိုဘာခန်းကြီးလေနာကအထဲဆိုတဲ့ခန်းကြီးလေးပေါ့နော်အိမ်ထဲမှာဘာလုပ်မှာလဲပေါ့နော်နံပါတ်1ခါဥဒေရှောခတ်တဲ့အိမ်မှာခတ်တဲ့အိမ်မှာစကခတ်တဲ့အိမ်မှာစတာအိမ်ထဲမှာနံပါတ်4ရွေးမှာလားနံပါတ်2ရွေးမှာလားနံပါတ်4နမနိလာမတိုင်ခင်ကဆိုရွန်းပန်အင်းအဲ့ဒါတက်တယ်နော်တလမတိုင်ခင်ကတက်တယ်နော်တလမတိုင်ခင်သူကခွေးကလေးကိုရခဲ့တယ်အဲ့ဒါတက်ဆိုင်တက်ခွေးကလေးကိုအိမ်ထဲမှာထားထားတယ်လို့သုံးချက်တာဝေးထားတယ်အဖြစ်ကနိဗ္ဗာန်မှာအရှိရဆာလုံးနဲ့မဆိုင်ဘူးနော်တလမတိုင်ခင်ကခွေးကိုဝေးခဲ့တာတော့ဟုတ်တယ်ဒါပေမဲ့ခွေးကလေးကိုသူတို့ဘယ်မှာထထလဲအိမ်ထဲမှာထထပါတယ်လို့ပြောချင်တာနော်အိမ်ထဲကထထသူကအပြစ်မှာထတာမျိုးရှိတယ်ဒီတော့ခွေးကိုသူကအိမ်ထဲမှာထတယ်ဆိုတော့တိတ်ပြောရေးထားတာပေါ့နော်ပုချီကတဲ့စခိနာတုခိုးလို့ဆိုတော့သူကြိုက်တဲ့နေရာလေးကတီးပူရင်တို့မရင်တို့ပါတယ်လေတီဗီဆိုဖာပေါ်မှာဖြစ်ပါတယ်နော်တီဗီရှိရဆိုဖာပေါ်မှာနေရတာကြိုက်တယ်တဲ့ပုတ်ချီပါတယ်တိုတင်းမို့ခဝိုင်နိုဒက်စကနန်ဒေမို့ခမှုနိုဒေတဲ့ခမှုဒီလားခမီမက်စ်ခမီမက်ကကြိုက်တာဝါရတာအေးဟုတ်တယ်ဝါရတာကြိုက်တာနော်ဘာမဆိုပေါ့နော်ကြိုက်တတ်တဲ့အကျင့်ရှိတဲ့ကြောင့်စခိုးရှိခမတ်တဲ့အိမက်စ်အဓိပ္ပာယ်ကနည်းနည်းလေးတော့ဒုက္ခရောက်တယ်ဒုက္ခရောက်ပါလေအဲ့တော့လာပြီဒီခန်းကြီးเนาะဒီခန်းကြီးကိုတည်ကြလားသာခိတန်ရှုတန်ရှု
နော်ဒါချက်ထားမှရမယ်ခဏခဏအမြဲတမ်းလာနော်ရှူအပတ်ဆိုတဲ့ခန်းကြီးပါဆန်ရှူပြီးခဲ့တဲ့အပတ်ပါနော်ရှူခန်းကြီးပေါ့ခဏခဏပါနော်ပြီးခဲ့တဲ့အပတ်ကတဲ့ဟွန်းတုံးညီတကယ်ကိုပဲခူမာရီမတ်စတာဒုက္ခရောက်ခဲ့ပါလေနော်ဘာကြောင့်မို့လဲပေါ့ပုတ်ချီကတဲ့ချစ်ချီနုံခဲတိုင်းတန်းဝါကိုကွက်လက်ခါလာတဲ့အဓိပ္ပာယ်ကအဲ့ဒါ ਈ တော့လက်ကင်ဖုံးလက်ကင်ဖုံးလက်ကင်ဖုံးအဲဟုတ်တယ်เนาะအဖေရဲ့လက်ကင်ဖုံးသူကဘာလုပ်မှာလဲပေါ့20နှစ်ပေါ့เนาะခိုးဝရှိတာတော့ခိုးလို့တာခိုးဝစားတဲ့တဲ့ဤသူခိုးဝရှိတယ်ရှိမှစတာခိုးဝစားတဲ့တာဒုက္ခရောက်ခဲ့လို့ပြောထားတာเนาะဘာကြောင့်သူကဒုက္ခရောက်သွားလို့ပြောတာလဲအဖေကနားမလားလေဆီမတ်ကြောင့်3番3番ဖေးကလေးကအဖေရဲ့ဖုန်းကိုဘာလုပ်မှာလဲတိုက်တယ်တိုက်ဟုတ်လေခိုးအားရှင်းမဲ့တွေပဲอ่ะချက်စီးရဆန်းစီးချက်စီးရတော့ကာမီမတ်စ်ကကြိုက်တာလीเนาะခိုးအားရှင်းမဲ့ကဖြက်စီးရလीเนาะအဖေရဲ့ဖုန်းကိုသူကပါလေဖြက်စီးခဲ့တယ်လို့ရေးချင်တာဖြစ်တဲ့ကြောင့်အဖေကနောက်ဘလောက်ဖြစ်မလဲ3番ဟောဘလက်သူခိုးတို့ဘလို့ပါလာပြန်လဲတာဟောဘလက်သူခိုးတို့ဒီပြီးတာစာကြီးเนาะမဆိုင်ပါဘူးစာရဲမက်စ်ဒီဘာဖောင်လဲဆိုင်ရတယ်အချင်းပြဲဆိုင်ရအချင်းပြဲပုံစံเนาะခွေးဟာကြိုက်တယ်လို့ပြောမှာလीခွေးဟာအဖေဖုံးကိုဖြက်စီးလိုက်တယ်လို့ပြောမှာဖြက်စီးခံရတာမဟုတ်ပါဘူးဖြက်စီးလိုက်တာပါเนาะဖြက်စီးခံရတယ်ဆိုခွေးထက်ကြမလို့လीအဖေဖုံးကဖြက်စီးခံရတယ်လို့သုံးလို့ရတယ်။ဒါပေမဲ့ခွေးဆိုတဲ့စကားလုံးကြီးပါနေရတယ်နော်။စာကြောင်းရဲ့တိဆောက်ပုံဖြစ်ရမယ်။မှန်ကန်ရပါမယ်။ဒီမှာပါပါလေ။ခွေးကအဖေရဲ့ဖုံးကိုဖြက်စီးလိုက်တယ်လို့ပြောမှာဘာသာပြန်ရတာအဆင်ပြေပါလိမ့်နော်။ခွေးကအဖေဖုံးကိုဖြက်စီးခံရတယ်ဆိုတော့မျိုးကြီးဖြစ်နေတယ်။ဒါတော့စာကြောင်းတိဆောက်ပုံအရာခွေးကလေးကအဖေရဲ့ဖုံးကိုဖြက်စီးလိုက်တာဖြစ်တဲ့အတွက်ကြောင့်အဖေဒီနံပါတ်ဘယ်လောက်လဲ3番ပါဘာကြောင့်3番ရွေးရလဲတဲဖောင်ဘလက်ရှီမိုင်းမတ်စ်ကိုဘလို့ဘာသာပြန်လဲလုံမိလုံမိပါရေအေးဟုတ်တယ်လုံမိသွားတယ်ဖြစ်သွားတယ်ပြီးပြီးသွားတယ်အေးနော်အဲ့ဒီခါကျဖြစ်သွားတာလीနော်ခွေးရပါလဲဆိုတော့အဖေရဲ့ဖုံးကိုဖြက်စီးတာမျိုးဖြစ်သွားတယ်ဆိုတဲ့အဓိပ္ပာယ်အဲ့ဒါဆက်ပြောတယ်နော်ဝါတာရှိနိုးတဲ့ဝါတာရှိပါတဲ့ကျွန်ုပ်ကခေါ်တိုင်းဝါဤနိုင်နိုးတဲ့အဲ့ဒီပဲကညီအကိုကမရှိတာဟဲ့မောင်နှမမရှိတဲ့အတွက်ကြောင့်ဇွတ်တို့စာပြီးရှိခတ်တာတဲ့အတီးကျန်တောက်လျှောက်ကိုနောက်ဆက်တင်တယ်ဟုတ်တယ်ပေါ့နော်တောက်လျှောက်အမြဲတမ်းပေါ့နော်အတီးကျန်နေခဲ့ပါတယ်တဲ့ရှီခါရှိဒါပေမဲ့လေနော်ပုတ်ချီကိုခတ်တဲ့ခါတော့အလေးပဲကပုတ်ချီကိုမွေးမွေးဟုတ်တယ်ကိုယ်ကိုယ်ကိုပေါ့နော်သူမွေးမွေးလိုက်တဲ့နောက်မှာတဲ့နော်ဘာဖြစ်သွားလဲဘာဖြစ်ရှိသဘူးချင်းနိုင်စစ်စစ်ဘာဖြစ်ရှင်နိုင်မကြံဘူးအထင်မကြံတော့ဖြစ်ရရမှာနော်ဖြစ်ရရမှာနော်ကိုဖြစ်နေတာနောက်ခုနာရီမှာစတာဟုတ်နောက်ခုနာရီမှာဖြစ်ရတယ်ဘယ်လောက်ဖြစ်မလဲ7番အဲ့ဘယ်ဆာဝိရှိ1နေတယ်ဆိုရဲထီးကြံနေဆိုရဲခန်းစားချက်ကပြောလေနောက်ခုနာရီမှာပျောက်ဆုံးသွားတယ်နော်ပျောက်ဆုံးသည်ဖြစ်ရမှာနော်အဲ့ဒီခါတည်းကအထီးမကြံတော့ဘူးလို့ရေးသားထားတာပါနော်ခွေးကလေးမွေးပြီးတော့ထီးမကြံတော့ပါဘူးတဲ့နော်ဝါတာရှိတာချီဝကျွန်ုပ်တွေကတဲ့ issue မအမြဲတမ်း issue အတူတကွဖြစ်ပါတယ်နိအဲ့တော့ပုတ်ချီဝါတဲ့ဝါတာရှိကကျွန်ုပ်ကဥချီကိုအိမ်ကနေပြီးတော့ဒဲဒူတုခိထတ်တဲ့အခါတိုင်းပေါ့နော်အီဆုမိုအမြဲတမ်းဂန်ကန်အဲဝင်အဲဝင်အထိအဲဟုတ်တယ်အဲဟုတ်တယ်အိမ်အဝင်ဝအထိပေါ့နော်ဒဲတဲခိမှထွက်လာတယ်ပေါ့နော်အဲထွက်လာတယ်ပေါ့နော်အဲ့ပြီးတော့ကော့လက်ဖောက်ထားတယ်ကော့လက်ဖောက်ပြီးတော့မှတဲ့ဂန်ခိဟုတ်ပြီမိပါပြီ။ဂန်ခိယာနိုင်တုခိတဲ့ဆိုပါနိခိတဲ့ခုလည်းမစအဓိပ္ပာယ်ကဂန်ခိယာနိုင်တုခိဒီမကောင်းဖြစ်တဲ့အခါမှာလည်းဟာဒီလေးမှာဆိုပါနိခိတဲ့ခုလည်းမကောင်းဖြစ်တဲ့အပေါ်ဆိုပါနိ
Soba. Soba na bil. How de be? Nara soba. Debe na kushi de. Be sure debe. Pare soba le shi de. Soba kaushwe sure soba le shi ba. Na kushi de. No be a little of the very near or be ba. Name a gowny a chain musubale, peel quigley and la beadies ready when you bono. Rasa jaw summons ni jangai, patomle bono, sore ni, tato eba, takara, sore nara. Ishiban, sore ni, rebellia. ပါတာပြန်လို့ရပါတယ်ထို့အပြင်ဆိုရတဲ့ဒီပဲပါတာတော့အဲပါရတဲ့ဒီပဲကဥပမာတော့ဥပမာအဖြစ်ဒါခါရဒက်ခါရတဲ့ဒီပဲဒါကြဒါကြဒါဆိုရင်နာရအဲ့ဒါဆိုအဲ့ဒါဆိုလေနာရဆိုရင်လေနော်ဆိုလေအဲ့ဒါဆိုလို့ရှင်ဆိုရင်နာရလို့တော့ပါတယ်ထို့အပြင်လို့တော့ပါပါဆိုရနေ ဟုတ်တယ်အဲ့တော့ဒါခွေးကလေးရာသူ့အပြင်ထွက်လို့ရှိရင်အိမ်အဝင်ဝအထိပေါ့နော်လိုက်ပေးတယ်ထို့အပြင်ပေါ့နော်မကျန်းမာတဲ့အခါမျိုးပေါ့နော်သူနေလို့ထိုင်လို့သိမ်မကောင်းတဲ့အချိန်မျိုးမှာလေပါလဲဆိုတော့ဘေးကိုလာပေးတယ်ပေါ့နော်ဘေးနားမှာနေပေးတယ်ဆိုတဲ့အဓိပ္ပာယ်နော်အဲ့ဒီခါကျတော့သူ့အပြင်ထွက်တိုင်းလဲလိုက်ပို့ပေးတယ်ဒါအပြင်နေမကောင်းတဲ့အခါမျိုးဆိုလဲဘေးနားမှာနေပေးတယ်ပ
ဆိုတန်ဖိုးထားရတယ်ပေါ့နော်ခါဆိုခုမိသားစုတွေတဲ့ကဣချိအင်းဆိုတာတရတိတ်ရ။အဲ့တယောက်ထဲမှာပါဝင်နေပါတယ်ဆိုတဲ့အဓိပ္ပာယ်မျိုးပြောချင်တာပေါ့နော်။အဲ့တော့အစမှာစဉ်းကြံပါလေဘာလေးသုံးမလဲပေါ့နော်။ချစ်ကာကာ။ဟုတ်ကဲ့။အဲ့တော့ပုံမှန်ပြန်ကြည့်နော်။ပုချီလို့ရေးထားတယ်။ပုချီကွက်လက်နော်မိသားစုတွေကမိသားစုဝင်တယောက်ဖြစ်ပါလေ။ပုချီဝါပုချီဝါနဲ့တုံပါရိုးရိုးပါပဲဝါတာရှိဝါဆိုတဲ့ပုံစံရိုးရိုးပဲတုံပါပါအဲ့တော့ပါတီကယ်ကဘယ်ခါမှအသုံးများလဲဆိုတော့စိတ်ခံစားချက်ကိုဖော်ပြရတဲ့စကားလုံးရှိခြင်းမရှိခြင်းအဲပြီးတော့ပါလေအဲတော်ခြင်းညံ့နေအဲ့စကားလုံးနေတွဲတုံတာများပါတယ်ပုံမှန်အဖြစ်ရိုးရိုးပြောရင်တော့ဘာနဲ့တုံတာများလဲဝါနဲ့တုံတာများပါတယ်ဟဲ့ဒါလေးပါပဲစိတ်ကြောင့်တိုင်းနားလဲမလားရမလားနားလည်ပါရဲ့နားလည်နော်ဒါလေးပါပဲအဲဆောင်းဝမ်းမှာအဲ့လိုလေးဖတ်ပြီးတော့ဖြေရမှာပေါ့နော်သူကတပုတ်မှန်အောင်ဖြေနိုင်မှာတတ်မှတ်ရတာပါငါးပုတ်လုံးမှန်အောင်ဖြေနိုင်မှာငါးမှတ်ရမှာဖြစ်ပါတယ်